ပြပီတော့ဆုတ်ပြတော့တယ်ငါချေရောင်းမြပပနဲ့ပြလို့သွားလို့အိတ်ကထဲကိုလက်နဲ့ရှာကြည့်တခြင်းကပေးတဲ့ပုံစံမနဲ့စာချောက်ကကကကပူအရေးကြီးအော်အလောက်ကထွက်ပြီးစိတ်ပြလုံးလာဆိုရဝန်တန်းပုဂ္ဂလိကတတိကြီးဖြစ်ဖို့တော့ငါဝေးကြီးမြော်မှန်အမေဖြစ်စေချင်တာဝေးပြီးမာနေတဲ့ကောင်းဒီငါမိုက်တီ ဘာတခုလဲချင်းသာပေးတဲ့အထင်မှန်လောက်ဆွဲလန်းတော့လေပြောပြလေးရောက်များထပ်လေးနိုင်ပြီးငါထိုင်တာမှကျူပြီးမိသည်အော်လောကထွက်ပြီးစိတ်ပြေလို့နာဆုံးရောင်းတယ်ဘာတို့ကတည်းကဖြစ်ဖို့လို့ငါဝေးကြီးမြန်မာအမေဖြစ်စေတဲ့နာဝေးပြီးဘာနေတဲ့ကောင်းဒီငါမိုက်တီအဲဒီလိုနေတော့သဖင်းနေနေတော့အစစ်ပြေလားအမြော်လင်းခြင်းနဲ့ချမင်းလုံးများ